channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များလုံးပဲမင်္ဂလာပါခင်ဗျာနိုင်ငံတကာသတင်းအစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ပထမဆုံးသတင်းဒီပုံနေနေကတော့ပြည်ထိုင်မှာအိုမီကရွန်ကူးစက်မှု3ရက်ဆက်တိုင်းအမြင့်ဆုံးဆန်ချိန်တင်ဆိုတဲ့သတင်းကိုပထမဆုံးအနေနဲ့တင်ဆက်ပေးသွားပါမယ်ပြည်ထိုင်မှာအိုမီကရွန်ဗိုင်းရပ်စ်မျိုးကွဲလျင်မြန်စွာပြန့်နှံ့သွားလို့ဂျက်ကင်ကိုဗစ်ကူးစက်မှုအမြင့်ဆုံးမှတ်တမ်းတွေကိုကျော်လွန်ခဲ့ပြီး3ရက်ဆက်တိုင်းကူးစက်မှုမြင့်တက်လာမှုအဖြစ်အမြင့်ဆုံးဆန်ချိန်တင်နိုင်ကြောင်းသိရပါတယ်ဒီဇင်ဘာ18ရက်နေ့မှာကူးစက်မှုအသေး 9,345 ဦးတိနဲ့အတူကူးစက်ခံရသူ 13,354 ဦးတိရှိလာခဲ့ပြီးတော့တနိုင်ငံလုံးအတိုင်းအတာနဲ့သေဆုံးသူ 112 ဦးရှိကြရာသေဆုံးသူစုစုပေါင်း 13,948 ဦးတိရှိလာပြီဖြစ်ကြောင်းသိရပါတယ်။ပြည်ပမှုအဆမတန်တိုးလာရတဲ့အမျှပြည်ထိုင်အစိုးရအနေနဲ့အိုမီကရွန်မျိုးကွဲပြန့်နှံ့မှုတွေကိုဆွေးနွေးဖို့အတွက်လာမယ့်သတင်းပတ်မှာအရေးပေါ်အစီအွေကိုဥက္ကဋ္ဌအဖြစ်ဆောင်ရွက်ဆွေးနွေးမှာဖြစ်ပါတယ်။အစိုးရအနေနဲ့ခရစ်စမတ်အားလည်းရဲ့ပွဲများကိုဖျက်သိမ်းမှာမဟုတ်ကြောင်းနဲ့လူစုလူဝေးများနဲ့ဒါမှမဟုတ်စားသောက်ဆိုင်များနဲ့ကော်ဖီဆိုင်များအပြင်အရက်ဆိုင်တွေကိုလည်းပင်သိမ်းခြင်းမျိုးပြုလုပ်မှာမဟုတ်ကြောင်းပြည်ထောင်ဝန်ကြီးချုပ်ဘော်ရစ်ဂျွန်ဆင်ကပြောကြားထားပါတယ်။ Omicron ကူးစက်မှုမြန်မာလုံးနေလို့ပြည်ထောင်မှာကတော့ဒီဇင်ဘာ19ရက်နေ့မှာ၎င်းရဲ့ COVID-19 သတိပေးချက်တွေကိုအဆင့်၄ကိုတွင်းမြင့်လိုက်ပြီးဖြစ်ကြောင်းသိရပါတယ်။ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းကတော့စတာလီဘောင်း 10 billion စာချုပ်ဖြစ်တဲ့အော်စတြေးလျချုပ်ဆိုဆွဲတဲ့တင်ကိုဆက်လက်တင်ဆက်ပေးတော့ပါမယ်။စတာလီဘောင်း 10 billion တန်ကြီးရှိတဲ့ကုန်သွယ်သဘောတူညီချက်စာချုပ်ကိုပြည်ထိုင်နဲ့အော်စတြေးလျချုပ်ဆိုလိုက်ပြီးလည်းဖြစ်ပါတယ်။နှစ်နိုင်ငံကုန်သွယ်မြင့်တင်ကကုန်သွယ်ပမာဏတန်ဖိုးအားဖြင့်စတာလီဘောင်း 10 billion အထိကုန်သွယ်နိုင်ရင်းနဲ့စိုက်ပျိုးရေးကဏ္ဍများမှာနှစ်နိုင်ငံလွတ်လပ်စွာနှိမ့်နှောဖလှယ်နိုင်ရန်ပြည်ထိုင်နဲ့အော်စတြေးလျနိုင်ငံအကြားမှာကုန်သွယ်သဘောတူညီချက်လက်မှတ်ရေးထိုးလိုက်ပြီးဖြစ်ကြောင်းဒီဇင်ဘာ18ရက်နေ့မှာထုတ်ပြန်ထားခြင်းဖြစ်ပါတယ်။ကြွေးကျင်သူများလေးလာကြရကတော့အဆိုပါသဘောတူညီချက်စာချုပ်ကတော့ပြည်ထောင်နိုင်ငံရဲ့စီးပွားရေးကိုနှစ်ဆင့်စတာလင်ပေါင်းနှစ်သက်သက်မှာ3ဘီလီယံအထိတွင်းမြင့်ပေးမှာဖြစ်ပြီးတော့2035ခုနှစ်မှာပို့ကုန်သွင်းကုန်တန်ဖိုးကတော့နှစ်ဆင့်စတာလင်ပေါင်း10.4ဘီလီယံအထိပေါ်ဆောင်ပေးလိမ့်မယ်လို့တွင်းချက်ထားပါတယ်။ယခု2021ခုနှစ်မှာဇွန်လပိုင်းအထိပြည်ထောင်နိုင်ငံနဲ့အော်စတြေးလျနှစ်နိုင်ငံအကြားမှာကုန်သွယ်ပမာဏကစတာလင်ပေါင်း 14.5 ဘီလီယံရှိခဲ့ပြီးတော့ရင်းပမာဏကစီးပွားရေးအင်အားစတာလင်ပေါင်း 3 ထရီလီယံရှိခဲ့တဲ့ပြည်ထောင်နိုင်ငံအတွက်ကတော့သိငယ်တဲ့ပမာဏဖြစ်တော့လေ EU ကိုစွန့်ခွာပြီးနောက်ပိုင်းပထမဆုံးဆွေးနွေးသဘောတူညီခဲ့တဲ့ပြည်ထောင်နိုင်ငံရဲ့ကုန်သွယ်သဘောတူညီချက်ဖြစ်ကြောင်းသိရပါတယ်။ဟုတ်ကဲ့ပါဆက်လက်ပြီးတက်ဆာဗေးဂျင်တဲ့တင်ကတော့ကိုဗစ်ပြဿနာ2024ခုနှစ်အထိကူးစက်နိုင်ဖိုင်ဇာကုမ္ပဏီခန့်မှန်းချက်ထုတ်ဆိုတဲ့တင်ကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကမ္ဘာတစ်ဝက်မှာတွေ့ကြုံနေရတဲ့ကိုဗစ်ပြဿနာကိုလာမယ့်2024ခုနှစ်အထိကျော်ရောက်နိုင်ကြောင်းကာကွယ်ဆေးအဓိကထုတ်လုပ်နေတဲ့ဖိုင်ဇာကုမ္ပဏီကခန့်မှန်းချက်ထုတ်ပြန်လိုက်တာဖြစ်ပါတယ်။ကိုဗစ်ရောဂါကူးစက်မှုတွေကတော့အချို့ဒေသများမှာလာမယ့်တစ်နှစ်နှစ်နှစ်ကာလအတွင်းမှာအထိရှိနေနိုင်ကြောင်းဖာဇာကုမ္ပဏီရဲ့သိပ္ပံပညာရေးဆိုင်ရာအရာရှိချုပ်မာကက်ဒေါ်စတန်ကပြောကြားထားတာဖြစ်ပါတယ်။အခြားနိုင်ငံတွေကတော့ယောဂဘူကပုံမှန်သားချလာတဲ့အနေအထားမှာရှိနေပြီးထင်းကျုံကန်တွေနိုင်တဲ့အခြေအနေမှာရှိနေတော့လေ2024ခုနှစ်ကတော့ယောဂဘူကတကမာလုံးနဲ့အသားချလာကဆက်လက်ညင်ဆန်ရနိုင်ွယ်ရှိနေကြောင်းဖိုင်ဇာကခန့်မှန်းထားတာဖြစ်ပါတယ်။ဒါပြင်အသက်နှစ်နှစ်မှ၄နှစ်အထိကျွေထွက်လုထားတဲ့ကိုဗစ်ကာကွယ်ဆေးတွေကတော့မျှော်မှန်းထားသလောက်ခုခံနိုင်စွဲမရှိကြောင်းဒါကြောင့်ကလေးငယ်များအတွက်ကိုဗစ်ကာကွယ်ဆေးဒီပြုပေးနိုင်မယ့်အလားအလာကလည်းနောက်ကျနိုင်ကြောင်းဖိုင်ဇာကုမ္ပဏီကဆိုခဲ့ရောဖြစ်ပါတယ်။ဖိုင်ဇာကုမ္ပဏီအနေနဲ့လာမယ့်နှစ်မှာကာကွယ်ဆေး4ဘီလီယံထုတ်လုပ်ရန်စီစဉ်ရှိကြောင်းလည်းထုတ်ပြန်ထားပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ဒိုင်းမွေယူစိန်မှုကြောင့်ပါကစ္စတန်မှာပေါက်ကွဲမှုဖြစ်ပွားဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ပါကစ္စတန်နိုင်ငံကာရာချီမြို့စစ်မှုဆောင်ရပ်ဝင်းအတွင်မှာဗန်ယုံကွန်းတစ်ခုမှာဒီဇင်ဘာ18ရက်နေ့ကဒိုင်းမွေယူစိန်ရာမှာပေါက်ကွဲမှုဖြစ်ပွားခြင်းကြောင့်လူ10ဦးထပ်မံနေသေဆုံးခဲ့ပြီးတော့11ဦးဒဏ်ရာရရှိခဲ့ကြောင်းရဲတပ်ဖွဲ့ကအတည်ပြုလိုက်တာဖြစ်ပါတယ်။အဆိုပါအသောမှာမြို့ရဲ့အငြင်းကြီးစွန့်ပြေရာပိုင်လိုင်းများနဲ့ဓာတ်ွက်ပိုင်လိုင်းများအပေါ်မှာတည်ဆောက်ထားတဲ့အတွက်ဓာတ်ွက်ယူဆိပ်ပြီးပောက်ကွဲမှုဖြစ်ခြင်းဖြစ်နိုင်ကြောင်းရဲအားရှိကပြောကြားထားပါတယ်။ပောက်ကွဲမှုအကြောင်းရင်းကိုအသေးစိတ်သိရှိရန်ကြွမ်းကျင်သူများနဲ့စောက်ဆန်းစစ်ဆေးမှဖြစ်ပြီးတော့ပောက်ကွဲမှုကပါကစ္စတန်ရဲ့အကြီးမားဆုံးဘဏ်ကြီးတစ်ခုဖြစ်တဲ့
Happy Panyong Kwe de Kuma Pagwe Kye Chien Phe Chao Che De Kwe Ga To Bien Thara Phe Pari Pagwe Mu Chao Panyong Sao Ong Go Su Su Yo Ya Pya Si Toa Ga Ani Ma Shi Ye De Si San De San Ga Le Thi Kai Pya Si Ge Ye Bien Ani Ma Ya Tha Le Ka Mya Le Pya Si Toa Chao Ti Ya Pari Ok Ba Di Nye Dra Na Nga Di Ka Tadin Si Sien Go Ro Dwa Ve Khen Na Chien Ba Le Kim Ya Chishu Abhe Ke Chai Pre Tam Ya Aalong Bo Le Chishu Mya Ve Tien Shi Ba Le Kim Ya